ရှင်းမိမနဲ့ရှင်းသမီးရဲ့ခံစားချက်ကိုလေရှင်းနည်းနည်းလေးအောင်ထင်တွေ့ပေး။ဘာလဲ။အဲ့ဒီရှုပ်ထုပ်ကရှင်းရှုပ်ထားရင်ရှုပ်ထုပ်ဖြစ်နေလို့လား။မင်းတို့ကမဟုတ်ဘူးလို့ပြောနေမှာလား။မင်းတို့ရဲ့တန်တရားစိတ်ကငါ့ရဲ့တိတ်ခေါက်စော့ကားနှုံးနေပြီနော်။ကိုယ်လိုက်ခဲ့တဲ့စိတ်စာများလား The sensitivity နဲ့ရှင်းကလေးကိုဘလို့ပြောလိုက်တာလဲ။အဲ့ဒါရှင်းသမီးရှင်းရှင်းသမီးရှင်းသမီးရဲ့ခံစားချက်ကိုဘာလို့မတွေးပြရလဲ။မင်းတို့ကမဟုတ်သေးပါဘူးကွာ။ဘာမဟုတ်တဲ့ကိစ္စတွေလိုက်ပြဿနာရှာနေ။နမေဝေယောမောင်းနေ။အယောမောင်းနေ။သူရောသမီးကြောင့်ပါပြောခံနေရ။ဝိုင်းစားခံနေရသမီးရဲ့ဆက်လာပြီ။ဒီမှာကမင်းစိန်မှာအရှုပ်ထုတ်ကအိမ်ပေါ်ခေါ်လာရှင်နော်။ကျမနဲ့သမီးလက်ခံနေအောင်။အဲ့ဒီအရှုပ်ထုတ်ရဲ့နောက်ကြောင်းရှင်းပြပါဆိုလေ။မရှင်းပြနိုင်ဒုလောဒုလောနဲ့နေနေရတယ်ရှင်းမိမနဲ့ရှင်းသမီးရဲ့ခံစားချက်ကိုလေရှင်းနည်းနည်းလေးအောင်ထင်တွေ့ပေးဘာလဲအဲ့ဒီရှုပ်ထုပ်ကရှင်းရှုပ်ထားရင်ရှုပ်ထုပ်ဖြစ်နေလို့လားမင်းတို့ကမဟုတ်ဘူးလို့ပြောနေမှာလားမင်းတို့ရဲ့တန်တရားစိတ်ကငါ့ရဲ့တိတ်ခေါက်စော့ကားနှုံးနေပြီနော်မစော့ကားစေချင်အစတွေအစော့ကားမခံရအောင်နေလေဒီမှာကိုမေးဆွေမှာကျမရှင်းရှင်းပဲပြောမယ်အဲ့ဒီခလေးကဘသူခလေးလဲဆိုတာတတ်သိနေတော့မရှင်းပြနိုင်ရှင်းရောအဲ့ဒီခလေးရောအိမ်ကစင်လာသမီးတော်မေของมาเลยตอนนี้มันมีอยู่ยังจับได้มันไม่น่าไปมีชื่อเลยมันไม่ตายมันไม่เป็นอะไรมันไม่เป็นตอนนี้มันมาหนีบ้างไหมဝင်ရရှစ်တိုက်တဲ့ပုံကလေးလားဟုတ်ပါဘူးဆိုကွာမင်းရလေဒါဆိုဘသူကလေးလဲပြောငါမိတ်ဆွေတယောက်ကလေးပိုင်းနေဝေဝိုင်းလာမလို့နေနဲ့နော်မိတ်ဆွေတယောက်ဆိုအဲ့ဒီမိတ်ဆွေဆိုဘသူလဲဆိုတိကျပြောအဲ့လိုမပြောနိုင်ဝင်ရရှစ်တိုက်တဲ့ပုံကလေးဖြစ်နေလို့ပဲဝင်းရလူအောင်ဆိုးရဲ့ကလေးလူအောင်ဆိုးနေသွားရင်လည်းဝင်းအမေနဲ့ဇလန်းနေဖြစ်ပြီးတော့မှအဲ့ဆိုလေပုပ်ပွင့်လင်းပြောပေါ့ကိုမင်းဆွေမောင်ရဲ့ရှင်ကမျိုးစစ်စစ်လုံနေရောကျမကရုံးထင်းကြောက်ထင်းနေထင်ကုန်တာပေါ့လို့ဒီကိစ္စပြောလို့ကောင်းတဲ့ကိစ္စမှမဟုတ်တာကွာပြီးတော့လူအောင်ဆိုးကလည်းငါ့ကိုမပြောပါနဲ့ဆိုပြီးတော့တေချာတောင်းဆိုထားလို့ဟာဖြစ်ဖြစ်ကိုလူအောင်ဆိုးကသူ့ကလေးကိုသူပဲစောင့်ရှောက်တင်တာပေါ့လူအောင်ဆိုးအတွက်ကဝင်းဟင်းကိုအခုချိန်မှာခေါ်သွားမယ်ဆိုအချိန်ကောင်းမှမဟုတ်သေးတာမိမရဲ့ခင်လေးမောင်ကလေးတွေတော့တိကွန်အကုန်လုံးပြဿနာတက်ကုန်မှာပြီးတော့သူတို့မိသားစုကတာမန်မိသားစုလည်းမဟုတ်ဘူးအဲ့လိုကြတော့လေဝင်းဟင်းကတနာစရာကောင်းတာဟုတ်တယ်တေချာစဉ်းစားကြည့်ဝင်းဟင်းကတော်တော်တနာဖို့ကောင်းတဲ့ကလေးပဲကလေးဆိုတာမိဘရဲ့အရေးအောက်မှာပဲရှိနေတဲ့နာဒါပေမဲ့ခက်တာလူအောင်ဆိုးကိုယ်တိုင်ကသူ့ကလေးဟုတ်မဟုတ်ဆိုတာတိကျမသိဘူးဖြစ်နေတာဒီကိစ္စတွေခင်းနေမို့တော့မပြောနိုင်ဘူးနော်အင်းမမပြောသေးဘူးစိတ်ချဒါပေမဲ့ခီလီကအတွေးခေါ်ကောင်းပြီးစိတ်ထက်ကောင်းတဲ့အမျိုးသမီးတစ်ယောက်ပါသူ့ကလေးကိုကောင်းကောင်းဆက်ဆံနိုင်မှာပါHi.
ညနာကိုကြည့်ရတာကိုမင်းဆွေမောင်နဲ့ပြန်အဆင်ပြေသွားပြီနဲ့တူတယ်ဟုတ်လားဟုတ်တယ်ဟောအဲ့ဆိုရင်ခိုင်းလို့အိမ်မှာရောက်နေတဲ့ကလေးကိစ္စဖြည့်ရှင်းပြီးသွားပြီတော့အဲ့လိုလားဒါပေါ့ဖြည့်ရှင်းပြီးသွားပြီခိုင်းကကိုမင်းဆွေမောင်အပြစ်မေးလိုက်တာလေအဲ့တော့မှထုတ်ပြောပြရခင်လေးဟောအဲ့ဆိုရင်အဲ့ဒီကလေးကဘသူကလေးလဲသူမိတ်ဆွေရဲ့ကလေးပါတဲ့အဲ့ဒီမိတ်ဆွေကဘာတူလဲဆိုတာလည်းပြောပြတယ်။ခိုင်လေးယုံပါတယ်။အမလီကလေးကြီးကိုမိတ်ဆွေမောင်ရသူ့မိတ်ဆွေပေါ့အရင်အောင်တစားရှိရနော်။ကိုယောက်ျားရဲ့ကိုညီချင်းစိတ်ကိုတော့ချီးကျူးမိပါရဲ့။အမခိုင်ဟိုခိုင်တို့လင်မယားချင်းပြည်တယ်သွားတယ်ဆိုတော့လည်းတော်သေးရပေါ့။ဒီပါခင်လေးဒီတော့ခင်လေမောင်မောင်တိုင်းမင်းစရာလေးရှိလို့မောင်ခြေတော့တယ်ရတော့နေအင်းနေမှတ်မိရမလားမှတ်မိရလေမောင်ကဘာဖြစ်လို့လဲအင်းနေမှာတော့ဆေးစရာယူဖို့အောင်ကမောင်ရဲ့ခြေတော့ကိုကောင်းအောင်သူပြန်ကုပေးခဲ့တယ်လေမောင်ရဲ့ကျေးဇူးရှင်ဆိုလည်းမမဟုတ်ဘူးအဲ့ဒီဆေးစရာယူခင်လေးသိရလေမောင်ကဘာလို့လဲဟိုအဲ့ဆရာကြီးအဲ့ဆရာကြီးဆုံးသွားပြီခင်ဗျာစင်ကောင်းလိုက်တော့မောင်ရဲ့အဲ့တော့မောင်ကဆရာကြီးအတုပါကိုသွားမလို့လားဟောအတုပါချပြီးတော့ပြီခင်ဗျာဒါပေမဲ့ဆရာကြီးဆုံးသွားတော့သူ့မှာမိလေးတယောက်ကျန်ခဲ့ကလေးလေးကိုကမောင်တို့အိမ်မှာဟိုတားတို့သမီးတို့နဲ့တူစောက်ရှောက်ပေးဖို့ခင်လေးခင်လေးရဲ့တဘောတော်မောင်မေးကြည့်တာနေစမ်းမအောင်မောင်ရဲ့အဲ့ကလေးရဲ့မိပါတယ်ဟာဘယ်ရောက်နေလို့လဲဟိုကလေးမိရနိုင်ငံခြားမှာတဲ့အဆက်အသွယ်မရတော့အဲ့ဆိုကလေးဖေရောမောင်ခလေးမင်းနေရလေခလေးဖေကဘယ်ရောက်နေရလဲလို့ကိုလိုက်ခဲ့တဲ့ချိန်သာများ